တော့ဒီနေ့ပြပါပြီမယ်အကြောင်းလေးကတော့ဒီ Microsoft Excel မှာပေါ့နော် Excel မှာစာရင်းတွေအများကြီးပေါ့နော်ဒီလိုမျိုးစာရင်းတွေအများကြီးစာရင်းရှည်ရိုက်ထားတယ်အဲ့ဒီစာရင်းရှည်ရိုက်ထားတာကို print ကြည့်တဲ့အခါမျိုးပေါ့နော် file လေးကိုသွားပြီးတော့ print ကြည့်လိုက်တယ်ဒါအမှဆိုဒီစာရွက်က73ရွက်ဖြစ်သွားတယ်နောက်ကရွက်တွေကိုကြည့်လိုက်နောက်ကစာရွက်တွေမှာလည်းခေါင်းစဉ်လေးတိုက်ထည့်ပေးနေတာပေါ့ print ထုတ်တဲ့အခါကျရင်နောက်ကစာရွက်တွေကခေါင်းစဉ်ပါမလာဘူးနံပါတ်1ပဲခေါင်းစဉ်ကပါလာမှာလေအဲ့ခါကျတော့နောက်ကစာရွက်တွေအကုန်လုံးကိုလည်းခေါင်းစဉ်လိုက်ထည့်ပေးနေတာဖြစ်တဲ့အဲ့ဒါကို row to repeat အတော့ ਨੇ ခေါင်းစဉ်လိုက်ထည့်မယ်အဲ့တော့အရင်ဆုံးမလုပ်လဲဆိုလို့ရှိရင်ဒီအောက်ဘားကနေပြီးတော့ပေ၄ရောက်ဆိုတဲ့ဖြူလေးကိုတစ်ချက်နှိပ်ထားလိုက်ပေ၄ရောက်ဖြူထဲမှာတွားကြည့်မယ်ဒါဆိုနံပါတ်1အဲ့တော့စာမျက်နှာ2မှာဆိုရင်မပါဘူး3မှာလည်းမပါဘူးပေါ့နော်အဲ့တော့အားလေးလိုက်ထည့်မယ်နော်ဘယ်ကိုသွားကမလဲဆိုလို့ရှိရင် page ၄ရောက်ထဲကိုသွားပါမယ် page ၄ရောက်တလေးကိုနှိပ်မယ်နှိပ်ပြီးသွားတဲ့အခါကျရင်ဒီမှာ page select group ထဲမှာရှိတဲ့ print title ဆိုတာလေးရှိတယ်အားလေးတစ်ချက်နှိပ်လိုက်ပါအဲ့ဆိုတော့ဘောက်လေးကျလာလိမ့်မယ်ဘောက်လေးကျလာတဲ့အခါကျလို့ရှိရင် row to repeat အတော့ဆိုတဲ့နေရာလေးမှာကာစာလေးချလိုက်ကာစာလေးချပြီးတော့မောက်လေးကိုစာရွက်အပြင်ကိုရွှေ့လိုက်ဒီစာရွက်ထဲပေါ့နော်ရိုက်ထားတဲ့စာရွက်ထဲကိုရွှေ့လိုက်ရင်သူက arrow လေးပေါ်လာလိမ့်မယ်အဲ့ arrow လေးမှာကိုလိုချင်တဲ့ခေါင်းစဉ်လေးကိုမြားလေးထိုးလိုက်မြားလေးထိုးပြီးရတဲ့ okay လို့ခေါ်လိုက်မယ် okay လို့ခေါ်တာနဲ့ခေါင်းစဉ်တွေအကုန်လုံးလိုက်တက်ပြီးပါလိမ့်အဲ့တော့ဘိန်းလေးလှည့်ကြည့်လိုက်အမဒါဆိုလို့ရှိရင်ဘိန်းလေးနဲ့လှည့်ကြည့်လိုက်အကုန်လုံးမှာခေါင်းစဉ်လေးတွေလိုက်ပြီးတော့တက်ပြီးသွားပါလိမ့်မယ်နော်ဒါက Excel မှာ row to repeat အတော့ ਨੇ ခေါင်းစဉ်လိုက်တက်ပြီးတာပါနော်